ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ data နာရီမဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ယာမန်နဲ့ပွဲထိုးတက်ရပွဲရှိနေတဲ့ဒီဝါရဲ့အကြောင်းအကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ညီမ UA လက်ဝဲချန်ပီယံကြီးဒီဝါကတော့ပြီးခဲ့တဲ့နှစ်ကကမ္ဘောဒီးယားဖိုက်တာပရွန်ဆန်နဲ့ပွဲပြီးမှာဖိုက်တာဘောကနေတရားဝင်အနိုင်ယူပြီးဖြစ်ကြောင်းကြေညာခဲ့ပါတယ်ဒါပေမဲ့လက်ရှိချိန်မှာသူ့ကိုစိန်ခေါ်နေတဲ့ဖိုက်တာတွေရှိနေတဲ့အတွက်ကြောင့်ဖိုက်တာဘောကိုပြန်လည်ဝင်ရောက်လာခဲ့ပါတယ်ဒီဝါမချသေးခင်ကတော့သူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေ UA လက်ဝဲဖိုက်တာယာမန်နဲ့ထိုးသက်ခြင်းတဲ့အကြောင်း status တွေခက်စစ်စစ်ရေးသားလာတာမြင်တွေ့ရပါတယ်2023ခုနှစ်ကတည်းကယာမန်ကဒီဝါကိုစိန်ခေါ်ခဲ့တာပါအဲ့ဒီချိန်တုန်းကယာမန်ကအခုလိုမျိုးစိန်ခေါ်ခဲ့တာပါကျွန်တော်ဒီဝါနဲ့ထိုးသက်ချင်ပါတယ်သူကကျွန်တော်ကိုငယ်သေးတယ်နှုတ်သေးတယ်တချီအောင်ခံနိုင်မှာမဟုတ်ဘူးလို့ပြောထားပါလေကျွန်တော်ကအကောင့်သေးပေမဲ့အစိပ်ပြင်းပါတယ်ဒီဝါကိုစိန်ခေါ်ပါလေဆိုပြီးပြောဆိုခဲ့တာပါဒါကဒီဝါကအခုမှပြန်ပြီးမိမွှေးတာပါဒီဝါအနေနဲ့ယာမန်ရဲ့အင်တာဗျူးကိုပြန်ရှက်ကတခိုးပြေးမှထိုးခွင့်ထားဤလေးယာမန်အသက်ကြီးတဲ့လူကိုဘလို့ရိုးသေးစွာစကားပြောရမလဲဆိုတာမင်းကငါသင်ပေးပါမယ်ဆိုပြီး post တင်လိုက်ပါသေးတယ်ဒီဝါကဒီလိုကိုလိုချင်းချင်းဖြစ်နေတာပါဒါပြင်ဒီဝါကယာမန်နဲ့ပွဲကိုဒီနှစ်တည်းမှာအတိအကျကြည့်ရမယ်လို့ကိုခိုင်မာဆိုသွားခဲ့တာပါဒါကြောင့်ဘလို့အခင်းချင်းဖြစ်လာမလဲဆိုတာဆက်လက်စောင့်ကြည့်ကြရမှာဖြစ်ပါတယ်ဒီဝါမကြသေးခင်ကမှ BKFC ထိုင်းလန်ဥက္ကဋ္ဌနဲ့ကမ္ဘောဒီးယားနိုင်ငံမှာပါတနာစာချုပ်လက်မှတ်ရေးထိုးထားတာတွေ့ရပါတယ်ဒါပြင်ဒီဝါကထွန်းတော်မင်းကငါ့ကိုအနိုင်မရခဲ့ဘူးရွှေယာမန်လည်းအတူတူပါပဲဆိုပြီးအခုလိုဗီဒီယိုတင်ကပွဲရှာလိုက်ပါတယ်ဒီလိုပုံစံရဆိုရင်တော့ဒေဝရဲ့ပွဲဒီနှစ်ထဲမှာတေချာပေါက်ကြီးရပွဲရှိနေပါတယ်ဒေဝက promotion ဆင်းတဲ့နေရာမှာပြိုင်ဆိုင်ရှာပါပဲအဲ့ဒါကြောင့်သူ့အနေနဲ့ဒီပွဲကိုမဖြစ်ဖြစ်အောင်ဖန်တီးအောင်ပါပါဒေဝနဲ့ယာမန်ပွဲဖြစ်လာရင်တော့ကြည်ကောင်းတဲ့ပွဲကြံတစ်ပွဲဖြစ်လာမှာပါယာမန်ကဒေဝလောက်ကောင်းတဲ့ fighter တယောက်မဟုတ်ပါဘူးဒေဝရဲ့တထောင်အရက်ခြေလန်လက်တံတွေကယာမန်ကိုဒုက္ခပေးနိုင်မှာပါဒါကြောင့်ဒီပွဲကယာမန်အတွက်ကိုတော်တော်ခက်ခဲမယ်လို့ပဲဆိုရမှာပါဒီဝအနေနဲ့တော့ချိုးပိုင်းနဲ့ကြောပြန်လဲဝင်ရောက်လာတဲ့အချိန်မှာအရင်ကလိုမျိုးစွမ်းဆောင်ရည်ကောင်းတွေချပြနိုင်အောင်မလားဆိုတော့ကျွန်တော်တို့ပြည်သက်တွေနဲ့ရင်ခုန်စွာစောင့်ကြည့်ကြရအောင်ပါဒီဝရဲ့ပြောဆိုပုံတွေလက်ရှိတင်နေတဲ့ status တွေရတော့ဒီဝအနေနဲ့ယာမန်နဲ့အတော့ကိုထိုးသက်ချင်နေတာတွေ့ရပါတယ်တကယ်တမ်းပွဲဖြစ်လာမလားပွဲဖြစ်လာရင်ဘလို့ခင်းချင်းနေနဲ့ဖြစ်လာမလဲဆိုတော့ဆက်လက်စောင့်ကြည့်ရမှာပါဒီဝါကတော့ဒီနေ့ထဲမှာအခိုင်အမာဖြစ်လာမယ်လို့ဆိုထားပါတယ်ဒါကြောင့်ကျွန်တော်တို့ပြည်သက်တွေနဲ့လည်းဆက်လက်စောင့်ကြည့်လိုက်ကြရအောင်ပါခင်ဗျာထူးခြားတဲ့အကြောင်းအရာရှင်လည်းဆက်လက်တင်ဆက်ပေးပါဦးမယ်ခင်ဗျာဒီကနေ့အတွက်တင်ဆက်မှုလေးကတော့ထိလောက်ပါမယ်ဒါမင်းဒီမှာလည်း MMA လောကနဲ့အားကစားလောကကနောက်ဆုံးရစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ရသေး subscribe လုပ်သွားကြဖို့တောင်းဆိုပါရစေခင်ဗျာအားလုံးပဲတာပြောရှင်မကောင်းတဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နေကြပါစေ